七大伯，七大七大大概七大多，哈哈哈哈哈。俺俺俩不会当了这种，就说不咋的，就说就说过来。别人就说。哎呀。大理啊嘞，我有时啊，你嘞不？啊，多好的你阿妈吧，阿妈嘞，妹妹啊，都打我不老吃嘞，所以，鸡喽，我打包喏，打打梅喽啊，阿妈都白块梅啊，打打梅喽啊，梅干那边，高皮多的西洋那边，白的地嘞不喏，啊哪里哦，阿妈古的等于啥嘞？啊，都干么的啊？都打包呀，啊，对啦，妹妹打我不老吃嘞，啥？啊，打的。有。他嘞，我妈小表嘞，哦，妈会比如嘞，妈对那个不？哎，他嘞，我妈说嘞，哦，明年么，不是那个，我六月的，三月的，明年个家了个家嘞。他嘞，我明年我三月不，反正都过大下嘞，啊，老弟过，都明年了过，一下不喏，多少有多大不？慢慢了，吃大吧。ဒါ US မှာတက်နေပါဘော major တော့အခုကသာ high school ပဲဆိုတော့ major တော့မယူပါသေးဘူးအဲ့တော့ဒီ high school ပဲပေါ့ဒါအခုတော့ high school နောက်ဆုံးနှစ်ဖြစ်နေပြီပေါ့ဘာပဲကြောင်းမှာတက်ဒါဟိုမှာဟိုက Union City အကြောင်းပေါ့ James Logan James Logan high school ပေါ့အဲ့မှာတက်နေဟိုစိတ်ပူလာတော့ဟိုမိဘနဲ့သားသမီးဆိုတော့ပူလာပေါ့နော်ဘာလို့ပူလဲဆိုတော့သူကဒီမှာခက်လေးလေဟိုငယ်ငယ်လေးတွေကတလားတွေကထိန်းလာတဲ့သူအမလိုရောအမေလိုရောဖြစ်နေမှချိုးဆိုရေးသမင်းစားမယ်ဆိုသမင်းစားမယ်အဲတို့အစင်းတော့ဟိုသွားကန်ကြီးကြတော့အမအမတို့ခေါ်တော့မယ်လုံတဲ့ချိန်ကြတော့ဟဲ့ရောက်နေတော့သူ့သားနှစ်ယောက်ကသူမင်းတို့ငါရှိကိုလာရင်ငါဘာမှမလုပ်ပေးဘူးနော်ဒီမှာလို့အဘကုံမဲ့လူတွေမရှိဘူးနော်အဲ့တော့ကိုယ့်အကိုလုံးရမယ်အဝတ်စားစားအဝတ်စားတော့ဆက်ထဲထဲလဲရမယ်ဒီမှာအဲ့လိုပြောပါအမကလေကိုကကိုကိုရမယ်အကုန်ဆိုကွာအဲ့ဒါတခုတော့စိတ်ပူတာပေါ့တော့ခွဲရတယ်ဆိုရယ်ခံစားချက်ကတော့မရှိဘူးဘာလို့လဲဆိုတော့မမေလေးအပြင်ဟိုခီးတွေခဏခဏသွားတယ်ဒါဒီမာငယ်ငယ်လေးတွေကဆိုတော့ဟိုမမေနဲ့ခွဲနေရတယ်ဆိုတော့ဟိုစပြီးခွဲရတယ်ဆိုရယ်ဟိုခံစားမှုတော့မရှိဘူးပေါ့ဟောဒါပုံမှန်ပဲမမေလေးခီးသွားနေဒါလည်းခီးသွားတယ်အဲ့လိုပဲပေါ့သူကနေသားကြနေပေါ့နော်နေသားကြကိုကတော့သူတို့ပြောရတာပေါ့ပြန်လာလို့ရှိရင်ပြန်ပြေးသွားတော့မယ်ဆိုရင်ဒါလေးငငယ်ရဆိုရင်လေအမမမေကတားကိုဟိုမချစ်လို့ပြစ်ထားတာမဟုတ်ဘူးနော်ตาตั่วตั่วช่าล่ะเนาะไอ้อะไรမျိုးပြောတာဗောเนาะကိုကဘာဆိုလဲဟိုအဖေဒီလဲကိုအမေဒီလဲကိုဆိုတော့သူတို့အဲ့လိုမျိုးအဲ့လိုအားပေးရတာဗောအမေနဲ့တန်းနေရလေတငယ်ချင်းလိုပဲပေါင်းတယ်အမေနဲ့တန်းနေတငယ်ချင်းလိုပဲပေါင်းတယ်ခုနဲ့ကိုတည်းကလေအခုကြတော့လေဟိုဘလို့ရတားမိမဟုတ်တော့ဘောဓာတွေဖြစ်နေတယ်သိလားဘောဓာတွေဖြစ်ပြီသူနဲ့ကိုเนี่ยကဲဗောကဲသူ့ဆိုအမအမြဲပြောတယ်သူจ้องတက်တဲ့ချိန်မှာ तू စရောကစင်မှာသူငယ်တန်းစတက်ပြီးတော့သူကိုရန်ဒီတက်တဲ့ချိန်မှာပေါ့နော်အမတာမိမိကတွေ့လာဟိုသူများမှာအဖေမယူဆိုပဲတာကိုမိမိပြေဆောင်ထားတယ်နော်မိမိဒီလဲအဖေမိမိဒီလဲအမေတာမှာအဖေမရှိတာတခုတည်းနဲ့ဘာမှစိတ်တက်ကြစရာမလိုဘူးပြေဆောင်ကုန်လို့သူကုန်သူတည်ဆုံးသူ့အမေမဘလို့ပံ့ပိုးပေးခဲ့လဲဆိုခတိတလုံးပေးပြီးပြီဆိုရင်ဖြစ်အောင်လုပ်ပေးတယ်ဘာကြောင့်လဲဆိုတော့ခလေးဆိုတာမျိုးကသူတို့ရဲ့စိတ်ထဲမှာအမြဲတမ်းပေါ့နော်လုပ်ပေးမယ်လို့ပြောပြီးမလုပ်ပေးလိုက်ယုံကြည်မှုစွာမရှိတော့ဘူး။ငါမေကလကားပါပြောပြီးအလကားပါလို့အဲ့အဖြစ်ကောင်မှဘယ်တော့မှမခံ။အမကိုယ်တိုင်လည်းငငယ်တော့ဒါလုံးမယ်လို့ပြောပြီးလုံးမပေးအမလည်းအဲ့လိုစိတ်ကောက်တတ်တယ်လေ။အဲ့လိုပြောရှင်းရှင်းပြောရတော့ဒါသူတို့အတီတရားလည်းရပြီ။နည်းနည်းလူကြီးလေးလည်းဖြစ်ပြီးဆိုကွာသူ့ကိုဟိုလွတ်လပ်ခွင့်ပေးတာလွတ်လပ်ခွင့်တယ်ဆိုတာလည်းဟိုလိုကြီးအရင်ဟိုထိမ့်မချုပ်ဘဲနဲ့လွတ်လွတ်လပ်လပ်ကြီးပြောတာမဟုတ်ဘူးပေါ့နော်။ဟိုနားလည်းအောင်တော့အများရန်ပြောပြတာပေါ့။ตาลีโหบลูตุ๊ญาပြောมาเมเมียติเลยဆိုရင်อาตุ๊ญาတွေอ่ะပြောมาบ่อมลี तू ก็တော့ तू ต้าเอาฉิดเลยจ้ะมลี तू ต้าก็တော့บ่ลงนี่ถ้าပြောมาเว้ยหลูเรยตะบาวะบ่เนาะอ้าวเมเมียน้าเลยดิตุ๊ญาไม่ပြောเมเมียติเลยဆိုอ่ะမျိုးอ่ะปูก้องดิฮ่าดอมลี่ถ้าง่าต้าပြောลงง่าติบี้บี้ဆိုเลยอติမျိုးเว้ยอะมาผิดฉินน่ะบ่เนาะดาสติอัพอ่ะเรียกมาเชียร์บ่โหมาใจ้แต่ช่วยมาเลยบายมาไม่ย้วยหมดอาจารย์แล้วซอ तू ไจ่ตา तू อ่ะแล้ว तू ว่าโกปี้ซ่าโลไม่ไจ่ปุ๊ซอบลูลงเลยเนาะโกฤดองมาโกไจ่ตาโกลงตาเลยอมีปี้ซ่าละอยากจ้าโกอ่ะเอาอมีปี้ซ่าอยากจ้าอยู่ยินอาร์มี่ด็อกเตอร์ขึ้นมั้ยสยามวงกระโดดอีรอขึ้นมั้ยดังแม้อมอนุปัญญาอลุโกลงขึ้นไม่ใช่หรอกเข้าใจมั้ยล่ะไอ้ไอ้คาจ้าတော့
အမလုံးချင်တဲ့အလုပ်ကိုအမလုပ်တယ်အဲ့တော့ဒီလောကထဲကိုဝင်လို့ပျက်စီးတယ်ဆိုတာလည်းအပြောမခံနိုင်အဲ့ဒီတွဲကိုဝါသနာပါတဲ့အလုပ်ကိုကိုလုပ်ခဲ့တယ်ကိုလန်းကိုရှောက်တာပေါ့နော်အခုကျတော့ဒါခင်မကောင်းတော့ပေါ့နော်တက်ပြက်တဲ့အချိန်ဆိုတော့ကိုသားသမီးကိုကျတော့အဲ့လိုအမှုပညာအလုပ်ကိုဟိုဝါသနာပါရင်တော့မှသူတို့ပြည့်စုံမှသူတို့လမ်းကြောင်းသူတို့အဲ့လိုပညာလေးတစ်ခုတမှလှုပ်စေခြင်းနဲ့တော့ဘာကြောင့်လဲဆိုတော့အရန်ကိုသားသမီးကျတော့ကိုပင်မန်းနဲ့သူတို့ပင်မန်းမှာကြောက်တယ်ကိုကျတော့စိတ်ပင်မန်းလူပင်မန်းပေါ့နော်ဝါသနာဖောက်လာဆိုတော့ဟိုပါတော့ပါပါဒါဟိုမှာတော့ပါလို့ဒရမာဟိုဒရမာအတန်းပေါ့အဲ့ယူလိုက်သေးရဲ့ဟုတ်မင်းလည်းရိုက်ခွင့်ရမယ်ဆိုရင်တော့ရိုက်မယ်ပေါ့မင်းကသူ့တိတ်အားမပေးချင်တာတိလားပင်မန်းမှာအရန်ကြောက်တာဘလို့သူများလာလဲဆိုတော့ဒါလေးထောက်ပြန်ပြော့မမေးဒီရာရုပ်ရှင်ကိုဆက်ရိုက်ခြင်းနဲ့ဆိုလဲရိုက်ပေါ့ဒါလေးဒီတိုင်းဒါလေးထောက်ပြန်အောင်ပေါ့ဟုတ်အမအိုချစ်တဲ့ပရိသတ်ကြီးအမအိုခင်တဲ့ပရိသတ်ကြီးပေါ့နော်အမအမြဲတမ်းအပေးပါအမလည်းဆက်ပြီးစူးစမ်းနေဦးမှာပါလူပညာအလုပ်ကိုတည်တဲ့အထိအမလုပ်ဖို့တော့ရည်ရထားတာပေါ့နော်ဟိုမသိမချင်းဟိုငှားတဲ့လူတွေရှိသေးကိုလုံနိုင်တဲ့အချိန်ဒီကိုလုံမယ်လို့လည်းကိုစိတ်ကူးတာဘာလို့အယံဝါသနာပါတဲ့အလုပ်ဖြစ်နေလို့ပါအဲ့တော့ပရိသတ်ကြီးကျမ်းမာချမ်းသာလူရဆန္ဒတွေပြေဝပြီးစီးပွားရေးတွေတိုးတက်အောင်မြင်ကြပါစေလို့အေးခိုင်းနေပြီးတော့ဆုတောင်းမေတ္တာပို့သလိုက်ပါတယ်ရှင်မမေကိုချစ်တဲ့ပရိသတ်ကြီးမမေကိုလည်းဆက်ချက်ပေးပါလို့မမေလည်းကျူသားတော်မှာလို့ပြောထားတယ်ဆိုတော့မမေကိုလည်းဆက်ချက်ပေးပါလို့